ตัวมาดีกว่าละกูแน่ว่าเชิญกวนเจ็บเปลี่ยนกูถึงว่าส่งเปลี่ยนนี่เนี่ยอาจารย์เนี่ยเก็บไว้ป่ะนี่ส่งปลากวนบ่ไปป่ะนี่ไปป่ะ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 
ကောအာမန်ကွင်းမှာပါနော်34 84ပါညနေ88အာမန်ကွင်းမှာ88 34ပါအာမန်ကွင်းကျောင်းလိုက်တို့လဲလာကြပါမန်နန်းဒူးတုံနေလားဝိုင်းပါဝိုင်းပါဟေး1-3 ပါအိညာကိုမဲလို့လာရတယ်ရိုက်ပြရိုက်ပြရင်အဲ့ဟိုဟာပြေးရိုက်ပါဟုတ်ပြီအဲ့ကောက်လာအော်နေနေပဲကွာအော်နေနေပဲ3 3 1မှာရိုက်ပါ play โอ้วะพี่วะเนี่ยไม่เห็นโอ้ยวะเนี่ยได้โอ้ยไปละเปรย์ดาบี้2พัดอส่งแจ่เปลี่ยนปวยพี่เหมือนเนี่ย1-4ว่ะโอ้ประมาณแล้วอาแมนกวิน34 88มาป่ะ34 88มา4-1มาว้าเมงงจ้องไล่เมงงจ้องไล่อยู่ปะเดี๋ยวจ้องไล่อยู่5 1 5 1มาเราไปไกลให้ตรงเดียวเฮ้ยนี่1 1ขึ้นตัวอยู่อ่ะกูเมงปวยอ่ะด่าพี่กูเมงปวยลาเลยมั้ยนะกูเมงอ่ะจ้องได้อ่ะตัวสินเดียวแท้7-1ဖြစ်သွားပါပြီ17မှာဘယ်လိုရေးဝဲမိလဲ꽌ဝဲမှာတော့ပြောတာရယ်ပြောတာရယ်ပြေးဒါကို27မှာခုနောင်းဆက်ပဲကောင်းလိုက်ပြောเนาะ27ဖြစ်သွားပြီလာပါလာပါ play ဟာ wait 37ဖြစ်သွားပါပြီဒီကြိုက်တာဟာလာပါလာပါ play47ဖြစ်သွားပြီရောက်ပါလေ။ရာယူပါ။ဟုတ်တယ်။ရာယူပါ play ။7-4ပါ။ဟုတ်ပါလေ။ hey ။ရာယူပါ။ရာယူပါ play ။ရာလေး။ဝေရှာလေး။ 47 47ပါ။အမတီတက်လာ။ရာယူပါ။ရာယူပါ play ။ဟောတိပဲပြောင်းနေရတာမသိဘူးဗျ။5-7มาน่ะคุณเอาน้ําหมักไล่ไล่จ้ะคุณเอาเนี่ยเบรุเลยมาเอาอีกทีเนี่ย
7-5吧 7 9-7 9-2
လက်တူပါလွန်းနေလို့လွန်းနေလဲကျိုးကုန်မယ်နော်ရိုးနေလဲကျိုးကုန်မယ်ကျုပ်ကနေကျုပ်ကနေပြောပါလက်တူပါဒီကြရဲအဲဒီကြရဲအဲပါမယ်ရေဒီပါမယ်ဘယ်အယူပါဘယ်အယူပါပြိုင်မလောင်းကျွန်တော်အော်လာအပေါ်ပါလေကိုယ်ဟဲ့ဒီ1 2ဖြစ်သွားပြီနော်တော်စင်းအမပြန်လိုက်လာပြီဗျာဘုရားဘုရားဘုရားယူပါပြေဟုတ်ဝေးအားရပြားအားရဒူးဝမ်းပါဟိုဘက်ကဘုရားယူပါဘုရားယူပါဟုတ်တယ်ကောင်းပါပြီကျွန်တော်ကြွမဟုတ်လားဟုတ်ကဲ့ဟောင်းပြရတယ်ဟာ3 1ပါ3 1ဖြစ်သွားပြီဗျာနော်ရပါဟုတ်ပြီပါဦးမေကြီးတို့ကဒီကလေးကလာဒီကလေးတော့ဟုတ်ကဲ့ကျွန်တော်ကောင်းတော့တော်တယ်အကွက်ပြစ်တယ်နော်3 1 3ပါလာဘောကတယောက်ပါတော့ပေါင်းကျွတ်တယ်နေတော့ခဏတော့ဘောကတယောက်နေတော့ဆရာတော်ပဲပုံတော်မနေတော့ဘူးဒါရီညာနေကိုမေကိုမေတူအိမ်မှာတူရတယ်ရောက်ဝေးရအောင်လို့ရောက်ပြည့်နေတယ်ဘယ်မှာလဲဘာလဲနေတော့ဟုတ်တယ်ကိုထွန်းတော့အာမန်ခွင့်ပြ။ရာယူပါ။ရာယူပါ။ဟေး1 3ပါ။2 3ပါ။ဒီကလည်းချင်းလုံးကလည်းပြေခန့်ခန့်နဲ့လူပုံပြီးဟောကော။ဟေး1ရာယူပါ။ရာယူပါ။ဟေးဘယ်လို3 over ဘာခဲရတာဒီမမခဲဘင်ဟောကသူမခဲရတော့အဲ့လို तू ကပြဿနာဆိုင်တာသူကခဲရတော့သူကလိုက်လူခဲ့တယ်ဘယ်မှာပါတော့ဟာပြိုင်ပါလိုက်ဟာဒီကျတယ်ကျတယ်ကျတယ်ကောင်းနေကနေဟောတေရောအော်ကောင်းနေတော့တယ်3 over ပဲချက်ချက်ချက်လာရဲ့ချက်လာပြီဟဲ့ဒီနေ့ခဏမွားတယ်မလားလေခဏလာတာ3 over ဗျကိုမင်းကတော့ဒီပွဲပြီးသူအပိုင်ခတ်ဖို့တော့တော်စင်းအရင်မောအောင်လုပ်တာလားဟုတ်တော့ဘာလို့လဲလာလာလာဘောဝမ်းပါလားဟုတ်ပြီမသိပါဘူးခဏမနေ့မှလာလို့ရလားပြင်ရောက်နေလို့တော်တော့ညပြန်မမပြန်မမပြန်ရပါတယ်မဟုတ်တရားရပါတယ်ဟာကြည့်ခဲ့တယ်ခဲ့တယ်ရေအောင်ကျင့်ရေဟုတ်3ဖြစ်သွားပြီဗျာနော်ဟုတ်3ဖြစ်သွားပြီဗျာရာယူပါရာယူပါဘာလို့နေကောင်ပါလားလိုက်လူနေရတယ်နည်းပဲတွေ့နေရတယ် point 3ဖြစ်သွားပါပြီဗျာရာယူပါရာယူပါရာယူပါဘူးလို့ပြေတော့ပါဟဲ့ကြောင်ပြေတော့ပြေတော့ဟောင်းမအောင်ကြည့်ဝင်းတို့ငိမ့်တာဟောင်းဘယ်တော့မှတန်းမသိပါ 3 point ပါဗျ 13 မှ 15 မှပါဘာရယူပါဘာရယူပါပြေဟောင်း point ဖြစ်သွားပြီနော်ဟုတ်ကုတ်တုတ်တုတ်ဟိုင်ဘယ်လိုလဲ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 ဘယ်လို
你在哪里？我不会吧？我一看那对眼睛，你还表了，我没。这的，啊，多少钱？好乖，好乖的。好乖吧？三个的先拿来，弄贵买的，我们三个不背嘛。没，我教嘛。熊他妈的！哇！熊他妈的，就是那里边有熊的，是吧？就没交易。好乖吧，那么就乖乖吧，不依。好乖。那哦，就是我呀，那搞我呀，那。我玩我玩了。哪里呀？哪里不行的呀？谁买的？我都管你这样。来，我们这边。喂，完了吧？完了吧？丢了吧？加嘞！加嘞！加嘞！放加嘞，会玩好。谁帮忙买的？啊！你把狗弄灭了。来五万吧，别。来吧，来吧，来。完了吧。来吧，对。不送木南，这里有养的，留守的。我们。完哦，没丢吧，别。完奥吧呗，昨天你别拦住吧。完奥吧呗，老王嘛，哦，好了。老王那个，那不要公民都不要，那公民叫那到那条的，底下有没看嘛？哦，有帮咱苗的公民那叫那边看嘛，别了。完了。啊，阿爸，你那不老不老没的呀？哇。不服我。哦，做什么呢？大爷，你来了。哎，干嘛叫大爷呢？我来了嘛，叫大爷。没有在腊月，腊月腊炮你嘞了。有比大概的。好的，我们将在招人调配。丢了吧，别弄，你不要别的，要得就不要了，我们都不要拿把那边，那上来别阿别吧。好，两手。来丢吧。给他来再接。啊。玩猪皮玩的，咱要把那个蛋啊，蛋嘛的。猪玩嘛，比如哪个是吧？啊，可以，把那拿嘛了，够没那些的，靠哪个嘛？
3-1吧。冲冲了，三五拉给厉害，不要冲冲了，别三两米。1-3，来吧，打比吧，别。